ရဲ့ဘေးဟာသူတို့နဲ့မဆိုင်ကြောင်းသခင်ယေရှုနာမနဲ့ကျွန်တော်ကြည်ညာပါတယ်ကောကိုလည်းခါလာသေးတာနည်းနည်းတော့ရှိတယ်အဲ့ဒါကလည်းခါလာတော့ဒီနေ့နဲ့နားလည်းခါဘူးဖြစ်နားရဘူးဖြစ်ဟုတ်ဒီလာတော့နားနားလည်းအခုကစတောင်းပြီးတော့မရှိတော့ပျောက်သွားပြီပျောက်သွားပြီဘူးကြောက်ကြောက်လားယေရှုကြောက်ကြောက်လားလက်ကုပ်တီးလေးပါဦးလက်ကုပ်တီးကဒီလေပင်းကလည်းတောင်းလျှောက်ရိုးမှာလာတော့ချာပဏလေးရှိကုန်းနေဒီနဲ့ဒီကုတ်ကံကုတ်ကံနဲ့တော့ကြောရွေးကြည့်လို့နားလိုက်တာ3မိနစ်တော့နားလိုက်တာအခုစတောင်းပြီးတော့မနာတော့မနာတော့မနာတော့ဦးနဲ့လက်ကုပ်တီးပြီးတော့ယေရှုကိုချီးမွမ်းရအောင်ဟာယေရှုရှင်ရှင်အရှင်မြတ်ရောအစွမ်းသာဒီမှာလာတဲ့ချီးစာရတယ်ခါလာတယ်ခါလာတနည်းရှင်ဒီမှာထိုင်တော့ရတယ်လားထိုင်မှာကော့ဘေးရလားจ้าเลยไม่ได้ไม่ได้ยังเลยล่ะฮัลโหลกูสุดท้ายพี่เนาะตะตะวายมานานแล้ว